မဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့လီဗာပူးကဒီနေ့ရာသီတွင်းမှာအိမ်ကွင်း19ပွဲမှာ18ပွဲအထိနိုင်ပြီးတပွဲသေးကြခဲ့တာပါဒါဟာ Premier League အိမ်ကွင်းမှာအကောင်းဆုံးပူးတွဲမှတ်တမ်းဝင်လာခဲ့တာလည်းဖြစ်ပါတယ်2005-2006က Chelsea အသင်း2010-2011က Manchester United နဲ့2011-12က Manchester City တို့နဲ့အတူအိမ်ကွင်းအများဆုံးရနိုင်တဲ့58မှတ်မှာ55မှတ်ထိရပြီးပူးတွဲအကောင်းဆုံးမှတ်တမ်းကိုရခဲ့တာလည်းဖြစ်ပါတယ်သူတို့ရဲ့ Anfield ကွင်းမှာလည်း300ဒီဇက်တိုက်ရှုံးပွဲမရှိကစားနိုင်ခဲ့တာဖြစ်ပြီးဒါဟာကလပ်တင်းသမိုင်းတစ်လျှောက်ပထမဆုံးကြိမ်လည်းဖြစ်ပါတယ်အင်္ဂလန်ဘောလုံးပြိုင်ပွဲတွေမှာတော့မကြာမီချိန်တွင်ကွင်းတွင်းမှာဘောလုံးပေးသက်တွေကြည့်ရှုခွင့်ရရှိဖို့အခွင့်အရေးရှိနေပြီဖြစ်ပါတယ်အင်္ဂလန်ပရီးမီးယားလိနဲ့ FA ကတာဝန်ရှိသူတွေကတော့လာမယ့်ဩဂတ်စ်လ30ရက်နေ့လန်ဒန်မြို့ကဝင်ဘလီကွင်းကြီးမှာကျင်းပမယ့် Community တိုင်းလူပွဲမှာတော့ပြည်သက်တွေပါဝင်ကြည့်နိုင်ဖို့စဉ်းစားနေတဲ့ဖြစ်ပါတယ်လက်ရှိမှာတော့ပရီးမီးယားလိနဲ့ FA ကဆုံးဖြတ်မှုကိုအစိုးရဘက်ကပြန်လည်အတည်ပြုဖို့လိုအပ်နေပြီးတကယ်လို့အဆင်ပြေပါကပြည်သက်3000ကျော်လောက်ထိဝင်ဘလီကွင်းကြီးထဲဝင်ရောက်ကြည့်ရှုနိုင်ခွင့်ရနိုင်ဖို့ရှိနေတာပါအင်္ဂလန်ပရီးမီးယားလိရဲ့အပြိုင်မဲ့ချန်ပီယံရှစ်ကတော့သူတို့ရဲ့နောက်ဆုံးလက်ကျန်ပွဲစဉ်တွေကိုကစားခဲ့ပြီးမှ West Brom အသင်းကတန်တက်ခွင့်ရခဲ့ပြီဖြစ်ပါတယ်ချန်ပီယံရှစ်ရဲ့နောက်ဆုံးနေ့မှာတော့ West Brom ကတေကြခဲ့ပေမဲ့ပရီးမီးယားလိတန်တက်ခွင့်ကိုကံကောင်းစွာနဲ့ရခဲ့တာပါ West Brom က QPR ကို2ဂိုးစီတေကြခဲ့တဲ့ပွဲမှာ Slaven Villa ရဲ့အသင်းကကံကောင်းခဲ့ပြီး Brentford နိုင်ပွဲမရခဲ့လို့တန်တက်ခွင့်ရခဲ့တာလည်းဖြစ်ပါတယ်Brentford အသင်းကတော့ Fulham, Swansea နဲ့ Cardiff City တို့နဲ့အပြိုင် Play-off ပွဲစဉ်တွေကိုဆက်ပြီးနှွှဲရမှာဖြစ်ပြီး Premier League လက်ကျန်ဝင်ခွင့်တင်နေရာကိုဆက်ပြီးစူးစမ်းရတော့မှာလည်းဖြစ်ပါတယ်ဂျာမန်ထိပ်သီးကလပ် Borussia Dortmund ကလည်းတောင်ပန်ကစားမဂျေဒန်ဆန်ချိုရဲ့နေရာမှာအစားထိုးဖို့ Werder Bremen ရဲ့တောင်ပန်ကစားမမီလော့ရရှိကာကိုခေါ်ယူဖို့ကြိုးပမ်းနေပါတယ်24နှစ်အရွယ်ရှိတဲ့ကိုဆိုဘိုတောင်ပန်ကစားမကိုတော့ Borussia Dortmund ကတော့ Werder Bremen ကနေပေါင်10သန်းလောက်နဲ့ခေါ်ယူဖို့ကြိုးပမ်းနေပြီးဂျေဒန်ဆန်ချိုကိုလည်းရောင်းထုတ်ဖို့စီစဉ်နေတာကြောင့်အမြန်ဆုံးခေါ်ယူနိုင်ဖို့ပြင်ဆင်နေတာလည်းဖြစ်ပါတယ်ဗလန်စီယာအသင်းကတော့ Chelsea ရဲ့ဂိုးသမားခပ်ပါအရီဇာဘာလာကာကိုခေါ်ယူဖို့ကြိုးပမ်းနေသလို Manchester City ရဲ့အသင်းကောင်းဆောင်ဒါဗစ်ဆေးဘာကိုလည်းစောင့်ကြည့်နေတယ်လို့ဆိုပါတယ်လာလီဂါကလပ်ဗလန်စီယာက Chelsea ကရောင်းထုတ်ပွဲရှိနေတဲ့ဂိုးသမားခပ်ပါအရီဇာဘာလာကာကိုအငှားစာချုပ်နဲ့ခေါ်ယူဖို့ကြိုးပမ်းနေပြီး Man City ကနေထွက်ခွာတော့မဲ့သူတို့ရဲ့ကွင်းလယ်ကစားမဟောင်းဒါဗစ်ဆေးဘာကိုတော့အလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်နိုင်ဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်Tottenham Hotspur အသင်းကလည်းသူတို့ရဲ့လူငယ်နောက်ခံလူထန်ကာကာကိုစာချုပ်သစ်ချုပ်ဆိုဖို့နီးစပ်နေပြီလို့ဆိုပါတယ်22နှစ်အရွယ်ရှိတဲ့လူငယ်နောက်ခံလူကိုတော့နီးပြဂျိုဆေမိုညိုကကြိုက်နှစ်သက်သူဖြစ်ပြီးစာချုပ်သစ်ချုပ်ဆိုဖို့ကြိုးပမ်းခဲ့တာပါကစားမကိုယ်တိုင်ကလည်းစပါးအသင်းမှာကစားရတာပျော်ရွှင်နေတာကြောင့်9နှစ်စာချုပ်ချုပ်ဆိုဖို့သဘောတူညီမှုရလူနီးပါးဖြစ်နေပြီလို့သူ့ရဲ့ Twitter ကနေထုတ်ပြန်ကြေညာခဲ့တာပါစပါအသင်းကတော့တစ်ချိန်တည်းမှာပဲသူတို့ခေါ်ယူဖို့ချိုးပမ်းနေတဲ့ဆောင်းအမ်တန်ရဲ့ကွင်းလင်ကစားမ YBS ကိုခေါ်ယူနိုင်ဖို့ယုံကြည်မှုပြည့်ရှိနေသေးတယ်လို့ဆိုပါတယ်စပါဘက်ကတော့ Everton နဲ့ဆောင်းအမ်တန်ကြားသဘောတူညီမှုရထားပေမဲ့သူတို့အနေနဲ့အဲ့ဒီဂျေတိုင်းပေးပြီး YBS ကိုခေါ်နိုင်ဖို့မျှော်လင့်နေစေဖြစ်ကြောင်းနဲ့ကစားသမားကိုယ်တိုင်ကစပါအသင်းကိုသာပြောင်းရွှေ့ခြင်းတဲ့အချက်ကြောင့်ဂျိုဆေမိုညိုနေနဲ့သူ့ကိုအရာခေါ်ယူဖို့ဆက်ပြီးချိုးပမ်းနေတာဖြစ်ပါတယ်အာဆနယ်အသင်းကတော့ Aston Villa အသင်းရဲ့ကွင်းလယ်ကစားမဒေါက်ကလပ် Ruiz ကိုခေါ်ယူဖို့ကြိုးပမ်းနေပါတယ်22နှစ်အရွယ်ရှိတဲ့ Brazil ကွင်းလယ်ကစားမက Villa ရဲ့ကွင်းလယ်ခံစစ်ပိုင်းကိုအကောင်းဆုံးစွမ်းဆောင်ပြနေတဲ့ကစားမဖြစ်ပြီးသူ့ရဲ့ကလပ်ဟောင်း Manchester City ကလည်းပြန်လည်ခေါ်ယူဖို့စီစဉ်နေတယ်လို့ဆိုတာပါအာဆနယ်အသင်းက Villa အသင်းကိုဆက်သွယ်မှုတွေပြုလုပ်ထားပြီး Brazil ကွင်းလယ်ကစားမကိုပေါင်35သန်းလောက်သုံးပြီးခေါ်သွားဖို့ရှိနေသလို Aston Villa အသင်းတန်းဆင်းသွားခဲ့ပါကသူ့ကိုရော်နေတဲ့ချင်းနဲ့တောင်ထပ်ပြီးရနိုင်ပွဲရှိနေတာပါအာဆနယ်ရဲ့လူငယ်တောင်ပန်ကစားမဘခါယိုဆာကာကိုတော့နိုင်ဂျီးရီးယားလက်ရွေးစင်အသင်းကသူတို့ရဲ့လက်ရွေးစင်အသင်းမှာပါဝင်ကစားဖို့ကြိုးပမ်းနေပြီဖြစ်ပါတယ်အသက်16နှစ်သားရှိသေးတဲ့အင်္ဂလန်လူငယ်ကစားမကိုတော့အင်္ဂလန်လက်ရွေးစင်နီးပြဆောက်ဂိတ်မရွေးချယ်ပြီးနိုင်ဂျီးရီးယားဘောလုံးဖွဲ့ချုပ်ကသူ့ကိုလက်ရွေးစင်အသင်းမှာရွေးချယ်ဖို့ကြိုးပမ်းနေတာပါဘခါယိုဆာကာကတော့အင်္ဂလန်လူငယ်အသင်းမှာပါဝင်ကစားခဲ့မှုသူဖြစ်ပြီးနိုင်ဂျီးရီးယားအသင်းကကမ်းလှမ်းမှုကိုစဉ်းစားနေစေဖြစ်ကြောင်းနဲ့အင်္ဂလန်လက်ရွေးစင်အသင်းမှာပါဝင်ခွင့်ရဖို့ကိုလည်းသူ့အနေနဲ့မျှော်လင့်ချက်ရှိနေသေးတယ်လို့ဖော်ပြထားတာပါလီဗာပူးရဲ့ဂန်ဝင်ကွင်းလယ်ကစားမဟောင်းကြီးစတီဗင်ဂျရက်ကိုတော့အင်္ဂလန်ချန်ပီယံရှစ်ကလပ်ဘရစ္စတိုစီးတီးကနီးပြဖြစ်ခံဖို့ကြိုးပမ်းခဲ့ပေမဲ့ဂျရက်ကပယ်ချခဲ့ပြီဖြစ်ပါတယ်ရိန်းဂျာအသင်းမှာနီးပြဖြစ်ဆောင်ရွက်နေတဲ့စတီဗင်ဂျရက်ကိုဘရစ္စတိုစီးတီးကခေါ်ယူဖို့ကြိုးပမ်းနေသလိုချိန်ထဲမှာပဲအက်စတွန်ဗီလာရဲ့လက်ထောက်နီးပြဂျွန်ဒယ်ရီကိုလည်းခေါ်ယူဖို့ကြိုးပမ်းနေတာပါဂျရက်ကတော့ရိန်းဂျာအသင်းမှာဆက်နေသွားမှာဖြစ်ကြောင်းနဲ့ဘရစ္စတိုစီးတီးကိုပြောင်းရွှေ့ဖို့အစီအစဉ်မရှိဘူးဆိုပြီးကမ်းလှမ်းမှုကိုညှင်းဆန်ပယ်ချခဲ့တာပါ
ဘိုင်မြူနစ်သင်းရဲ့တောင်ပန်ကစားမသစ်လီရိုက်ဆာနီကတော့နောက်ခံလူဒေးဗစ်အာလာဘာအနေနဲ့ကလပ်သင်းကထွက်ခွာခဲ့ရင်တော့မှမန်ချက်စတာစီးတီးကိုမရွေးချယ်ဖို့သတိပေးပြောကြားလိုက်ပါတယ်အာလာဘာကိုစာနေရဲ့ကလပ်ဟောင်းမန်စီးတီးကခေါ်ယူဖို့ကြိုးပမ်းနေချိန်စာနေကိုယ်တိုင်ကပရီးမီးယားလိကိုမသွားဖို့နဲ့စီးတီးကိုပါမရွေးချယ်ဖို့ပြောဆိုခဲ့တာပါရီယယ်မက်ဒရစ်အပါအဝင်ဥရောပထိပ်တန်းကလပ်တွေကိုပြောင်းရွှေ့ခြင်းရင်ပြောင်းရွှေ့သစ်ကြောင်းနဲ့အင်္ဂလန်ပရီးမီးယားလိကမန်စီးတီးကိုမရွေးချယ်ဖို့ဖြစ်နိုင်ရင်ဘိုင်မြူနစ်မှာသာဆက်နေဖို့သာတိုက်တွန်းပြောကြားထားတာလည်းဖြစ်ပါတယ်အက်တလက်တီကိုမက်ဒရစ်အသင်းကလည်းချယ်ဆီကခေါ်ယူခြင်းနေတဲ့ဂိုးသမားယန်အော့ဖလက်ကိုဂျော်ဂျီစာချုပ်ပေးမှသာထွက်ခွာခွင့်ပြုမယ်လို့ဆိုပါတယ်28နှစ်အရွယ်ရှိတဲ့ကမ္ဘာအကောင်းဆုံးဂိုးသမားဖြစ်သတ်မှတ်ခံထားရတဲ့အော့ဖလက်ကိုချယ်ဆီကသူတို့ရဲ့ဂိုးသမားခပ်ပါရီဇာဘာလာဂါနဲ့အလိုက်ပေးပြီးငွေသားတချို့နဲ့ကန်လန်ဖို့ပြင်ဆင်နေတယ်လို့သတင်းတွေမှာဖော်ပြထားပေမဲ့ဒီဂိုကတော့ငွေသားသာအလိုရှိတယ်လို့ဆိုတာပါချယ်ဆီဟာယန်အော့ဖလက်အပြင်မာအန်ဒရီတက်စတေကန်ကိုလည်းခေါ်ယူဖို့ကြိုးပမ်းနေချိန်အက်တလက်တီကိုမက်ဒရစ်ကတော့သူ့ရဲ့ရော်ဂျီစာချုပ်ပေါင်109တန်းကိုသာပေးချေနိုင်မှသာချယ်ဆီရဲ့ကန်လန်မှုကိုစဉ်းစားသွားမှာဖြစ်တယ်လို့ဆိုခဲ့တာဖြစ်ပါတယ်ဘာစီလိုနာအသင်းကလည်းလူငယ်ကစားမအဲရစ်ဂါစီယာကိုပြန်လည်ခေါ်ယူဖို့လက်မလျှော့နိုင်သေးဘူးလို့ထုတ်ဖော်ပြောကြားလိုက်ပြီးဖြစ်ပါတယ်လာမာစီယာအကယ်ဒမီကစားမဟောင်းတယောက်ဖြစ်တဲ့သူကိုတော့2019ခုနှစ်တုန်းကမန်ချက်စတာစီးတီးကအရခေါ်ယူနိုင်ခဲ့တာပါဖတ်ဂွာဒီယိုလာကတော့ဒီနေ့ရာသီတွင်စပိန်လူငယ်ကစားမကိုဒီကပွဲစဉ်တွေမှာအသုံးပြုခဲ့သလိုပွဲပေါင်း18ပွဲထိပါဝင်ကစားခဲ့ဘူးသူလည်းဖြစ်ပါတယ်ဘာစီလိုနာအသင်းကတော့အဲရစ်ဂါစီယာကိုကလပ်အသင်းကိုပြန်ခေါ်ဖို့ကြိုးပမ်းနေပြီးနာဂတ်ခံစစ်ပိုင်းမှာဥဆောင်ကစားနိုင်မဲ့ကစားမအဖြစ်ပြစ်မှတ်ထားနေတာလည်းဖြစ်ပါတယ်အင်တာမီလန်ကတော့သူတို့ရဲ့တိုက်စစ်မှုလိုတာရိုမာတီနက်စ်ကိုစာချုပ်ချုပ်ဆိုဖို့ပြင်ဆင်နေပါတယ်အင်တာမီလန်ရဲ့အကြီးအကဲဖြစ်တဲ့မိုရော့တာကကလပ်အသင်းတွေနဲ့အာဂျင်တီးနားတိုက်စစ်မှုကိုအမြန်ဆုံးစာချုပ်ချုပ်နိုင်ဖို့ကြိုးပမ်းနေကြောင်းနဲ့ဂျော်ဂျီစာချုပ်နဲ့ထွက်ခွာသွားနိုင်တဲ့သူ့ဘော်ကိုစိုးရိမ်လျက်ရှိနေပြီးဘာစီလိုနာရဲ့ကမ်းလှမ်းမှုတွေကိုညှင်းဆန်ပယ်ချမယ်လို့ဆိုတာပါဘာစီလိုနာအသင်းကတော့ကစားမနဲ့ပုံကိုရေးဆိုင်ရာသဘောတူညီမှုရထားပေမဲ့အင်တာမီလန်ကတစ်နှစ်ကိုယူရို 2.5 သန်းနဲ့စာချုပ်သစ်ချုပ်ဆိုဖို့ကမ်းလှမ်းထားတာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်အသင်းကတော့ဂျူဗန်တက်စ်ကပြင်သစ်ကွင်းလက်ကစားမအက်ဒရီယန်ရာဘီယော့စ်ကိုခေါ်ယူဖို့စိတ်ဝင်စားနေစေဖြစ်ကြောင်းဗြိတိန်မီဒီယာတွေမှာဖော်ပြနေပါတယ်ဂျူဗန်တက်စ်အသင်းကတော့ကလပ်အသင်းမှာများပြားနေတဲ့ကွင်းလက်ကစားမတွေကိုရောင်းထုတ်ဖို့ပြင်ဆင်နေပြီးအဲ့ဒီထဲမှာရာဘီယော့စ်လည်းအပါဝင်ပါမန်ချက်စတာယူနိုက်တက်ကိုယ်တိုင်က25နှစ်အရွယ်ရှိတဲ့ပြင်သစ်ကွင်းလက်ကစားမကိုပေါင်တန်း40လောက်နဲ့ခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဂျူဗန်တက်စ်ကလည်းရောင်းချပွဲရှိနေတာကြောင့်ဒီပြောင်းရွှေ့ကမထင်မှတ်ပဲဖြစ်လာပွဲရှိတာပါဝက်ဆန်ယူနိုက်တက်နဲ့တကူးစီသေးကြခဲ့တဲ့ပွဲမှာပနယ်တီပေးခံခဲ့ရတဲ့ဖော့ပါကိုပြည်သက်တွေအားလုံးကဝေဖန်နေကြပေမဲ့တကယ်တမ်းဝေဖန်ရမှာကမာကတ်ရက်ရှ်ဖို့ဖြစ်တယ်လို့ယူနိုက်တက်ရဲ့နောက်ခံလူဟောင်းပက်ထရစ်အီဗရာကဆိုခဲ့တာပါဖော့ပါဟာအဲ့ဒီပွဲမှာအမားကျူးလွန်ခဲ့တာမှန်ပေမဲ့တကယ်တမ်းရက်ရှ်ဖို့ကဂိုးမသွင်းနိုင်တာ2ပွဲရှိပြီဖြစ်လို့တိုက်စစ်ပိုင်းမှာလည်းအားကိုးလို့မရတဲ့တိုက်စစ်မှုတယောက်ဖြစ်ရှိနေတာပါသူ့ရဲ့ခြေစွမ်းပိုင်းတီးတီးတသားကျနေတာဖြစ်သလိုအသင်းရဲ့တိုက်စစ်ပိုင်းကလည်းတော်တော်ကိုအားနည်းနေပြီးဖော့ပါကိုဝေဖန်ဖို့ထက်မာကတ်ရက်ရှ်ဖို့ကိုသာအဓိကဝေဖန်သင့်တယ်လို့ပက်ထရစ်အီဗရာကပြောခဲ့တာပါချယ်ဆီအသင်းကတော့နွေရာသီမှာခံစင်မှုတူကိုမဖြစ်မနေအရခေါ်ယူသွားမယ်လို့ဤပြလမ်ဘတ်ကဆိုလိုက်ပြီးဖြစ်ပါတယ်ဒီနေ့ရာသီတွင်ပရီးမီးယားလိပွဲစဉ်38ပွဲမှာ54ဂိုးထိပေးထားရတဲ့ခံစင်ပိုင်းအတွက်လမ်ဘတ်ကိုယ်တိုင်ကစိတ်ပြက်လျက်ရှိနေတာပါနွေရာသီမှာချယ်ဆီအနေနဲ့အခြားကစားသမားတွေအားလုံးထက်ခံစင်ပိုင်းကိုသာအဓိကအားဖြည့်ရမယ်လို့ဆိုထားပြီးကလပ်အသင်းရဲ့တာဝန်ရှိသူတွေကိုတောင်းဆိုမှုပြုခဲ့တာပါချယ်ဆီဘက်ကလက်ရှိမှာ RB Leipzig ရဲ့ဒေးယော့အိုဘာမခါနိုနဲ့မန်ချက်စတာစီးတီးကခေါ်ဖို့လုပ်နေတဲ့သူတို့ရဲ့နောက်ခံလူဟောင်းနေတန်အခီတို့ကိုလည်းစောင့်ကြည့်နေစေဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါဗျ